ကမ္ဘာမှာစစ်ပွဲကြီးတဲ့ကြုံရတဲ့အချိန်စီးပွားရေးအားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးတာပါအခုဒီရပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်အစ္စရေးမှာစစ်ပွဲဆိုင်ရာသဘောထားရည်ကြမတူညီတာတွေကနေပေါ်ပေါက်လာတဲ့အကြမ်းဖက်ချင်းချောင်းမှုတွေကအမေရိကန်အစ္စလာမစ်စစ်ဆင်ရေ
The hotel informed us they were receiving significant death threats, threats to plant bombs. ကွဲလုံးမဲ့နေကိုဝင်စီးမယ်ကားကူတော်ကိုဘုံခွဲမယ်အသက်အန္တရာယ်ပြုမယ်ဆိုတဲ့ချင်းချောက်စာတွေရတဲ့အကြောင်းဟိုတယ်ကကျွန်တော်တို့ကိုသိပေးပါတယ်ပါလက်စတိုင်းသားတွေရဲ့အခွင့်အရေးအတွက်ကျွန်တော်တို့ဖွဲ့ကကူညီထောက်ပံ့နေတာကိုမချိနဲ့ကြတဲ့မွတ်စလင်ဆန့်ကြီးသမားတွေပါလက်စတိုင်းဆန့်ကြီးအစိုးရတွေစီကလာတဲ့ချင်းချောက်မှုတွေပါအလားတူအမေရိကန်ဂျူးဖျားကြောင့်တချို့မှာလည်းအရှိလက်ပိ
ပါတယ်ဒီကော်မတီဟာအောက်တိုဘာလ21ရက်နေ့တုန်းကဒီထရိုက်မြို့ကနေအိမ်မှာဂျားနယ်ထူအသက်ခံခဲ့ရတဲ့ဤဆက်အဂရီဒေါင်းတောင်းစင်နီဂေါဘုတ်အဖွဲ့ဥက္ကဋ္ဌစမန်သာဝိုးနဲ့လည်းချိတ်ဆက်နေတာဖြစ်ပါတယ်စမန်သာဝိုးတပ်ဖြတ်ခံရမှုဟာအမုန်းတရားကိုအခြေခံတဲ့ရာဇဝတ်မှုဆိုတာမျိုးတပ်သေးထောက်ထားမတွေ့ရသေးပေမဲ့လို့စုံစမ်းမှုတွေဆက်လုပ်နေဆဲဖြစ်ပြီးဂျူးကောင်းဆောင်တွေအတွက်ကတော့ပိုးပြီးဂယူဆိုင်နေထိုင်လာရတဲ့အခြေအနေဖြစ်လာတာပါWe're seeing individuals really trying to take efforts to ensure their personal information is not သူရဲ့ပုဂ္ဂိုလ်ရဲ့အချက်အလက်တွေလူတိုင်းမသိအောင်တိုးတိုးသိသိဂယုဆိုင်နေလာရတာမျိုးတွေတွေ့လာရပါတယ်။အင်မတန်ကိုသတိမပြတ်ဂယုဆိုင်နေနေရတဲ့ကာလပါ။ဒီလိုဂျူးတိုင်းဝိုင်းမှာရောမွတ်စလင်တိုင်းဝိုင်းချာမှာပါဆိုရင်ထိလက်မှုတွေရှိလာနေတာပါ။ဒီထဲမှာမွတ်စလင်ကျောင်းသူကျောင်းသားတွေပညာသင်ယူနေကြတဲ့ NGO အဖွဲ့တစ်ခုဖြစ်တဲ့ American Islam စာသင်ကျောင်းများအဖွဲ့ချုပ်လည်းပါပါတယ်။ဒီဖွဲ့ရဲ့မှုဆောင်ညွှန်ကြားရေးမှူးရှာဇခန်းက Skype ကတဆင် VOA ကိုခုလိုပြောပါတယ် On Friday there was one full-time Islamic school in the Chicagoland area that received credible တောင်းချနေတုန်းကရှီကာဂိုမြို့မှာရှိတဲ့ Islam အချိန်ပြည့်စာသင်ကျောင်းကိုချင်းချောက်တဲ့စာတွေရပါတယ်တကယ်ချင်းချောက်စာအစစ်တွေပါဒါကြောင့်သင်ကြားမှုတွေကို online ပြောင်းလဲရပါတယ်အတန်ကြီးကျောင်းသူကျောင်းသားတွေကတော့လက်ရှိအခြေအနေနဲ့ပတ်သက်တဲ့သူတို့ရဲ့ခံစားချက်တွေနဲ့ဘေးကင်းလုံခြုံအောင်ဘယ်လိုနေထိုင်ကြရလဲဆိုတာတွေကိုအချင်းချင်းဝေးမျှပြောဆိုတာတွေလုပ်စီပါတယ်။ကျူးစာသင်ကျောင်းတွေမှာလည်းလုံခြုံရေးအစီအမံတွေတွန်းမြှင့်ဖို့အတွက်ရန်ပုံငွေတွေပို့ပြီးတော့တုံးလာရပါတယ်။ Orthodox သမဂ္ဂလက်အောက်အစီအစဉ်တစ်ခုဖြစ်တဲ့ Teach Coalition အဖွဲ့က Dan Mitzner ကအခုလိုပြောပါတယ်။ Shatterproof glass and ballards and all of these other safety measures thatတော်ရုံကြီးစံမပေါက်တဲ့မှန်တွေတိုက်ခိုက်လာရင်အဟန်တားဖြစ်စေမဲ့တိုင်တွေစတဲ့လုံခြုံရေးအစီအမံတွေလုပ်လာရပါတယ်။ကမ္ဘာတစ်ပတ်ကဘာသာရေးခေါင်းဆောင်တွေနဲ့နိုင်ငံရေးခေါင်းဆောင်တွေကိုတောင်းဆိုချင်တာကတော့ဂျူးမုန်တရေးဝါဒီတွေကိုရောအစ္စလာမ်မုန်တရေးဝါဒီတွေကိုရောမုန်တရားနဲ့အကြမ်းဖက်တာပြောဆိုတာတွေကိုပါရှုံချကြဖို့ပါ။ဒါတွေကိုအာမပေးပဲရက်တအောင်လုပ်ပေးကြပါလက်ရှိအစ္စရေဟာမက်စစ်ပွဲအပြင်အခုချိန်ဟာလူငယ်ရင်ငါးနှစ်ကပင်ဆယ်ဗေးနီးယားပြည်နယ်ဖစ်စ်ဘတ်မြို့မှာဂျူးဖျားကြောင်တိုက်ခိုက်ခံခဲ့ရတဲ့နှစ်ပတ်လည်အချိန်လေးဖြစ်နေတာကြောင့်ဂျူးလူမှုတိုင်ဝမ်ကြားစိုးရိမ်ထိတ်လန့်မှုတွေကတော့ပိုများလာနေတာဖြစ်တယ်လို့ VOA ကိုဖြေကြားသူတွေကပြောပါရယ် Tree of Life ဂျူးဖျားကြောင်ကိုဂျူးစံကြီးအကြံဖက်သမားတို့ကတိုက်ခိုက်ခဲ့တာအောက်တိုဘာလ28ရက်တောက်ကြနေဆိုရင်ငါးနှစ်ပြည့်ပါပြီတိုက်ခိုက်ခဲ့သူကတော့ဒေသချမှတ်ခံထားတာပါလက်တလောမှာတော့ဂျူးလူမှုအတိုင်းဝိုင်းဘေးကင်းလုံခြုံရေးအတွက်တာဝန်ရှိသူတွေကပိုးပြီးအားစိုက်ဆောင်ရွက်ပေးနေကြတယ်လို့ဒမ်မစ်နာကပြောပါရရှင်